ဒီနေ့ကျွန်တော်တို့တွေ့ဆုံမေးမြန်းမဲ့သူကတော့ကိုအောင်မျိုးမင်းဖြစ်ပါတယ်ကိုအောင်မျိုးမင်းဟာဆိုလို့ရှိရင်ညီမျှခြင်းမြန်မာအဖွဲ့အစည်းဖြစ်ပါတယ်အခုပေါ့နော်ကိုဗစ် -19 ကာလမှာဒီလူ့ခွင့်ရေးကာကွယ်မြင့်တင်ရေးလုပ်ငန်းတွေကိုမြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်ကနေပြီးတော့လှုပ်ဆောင်တဲ့နေရာမှာအသေးချာလှုပ်ဆောင်ပေးရေးဆိုပြီးတော့အဖွဲ့21ဖွဲ့ကကျွန်တော်တို့ကြေညာချက်ထုတ်ထားပါတယ်ဒီထဲမှာကျွန်တော်တို့ညီမျှခြင်းမြန်မာလည်းပါဝင်ပါတယ်ဒါကြောင့်မလို့ဒီကြေညာချက်နဲ့ပတ်သက်ပြီးတော့ကိုအောင်မျိုးမင်းကိုကျွန်တော်မေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမင်္ဂလာပါခင်ဗျာမင်္ဂလာပါကိုမောင်သူဟုတ်ကဲ့ပါဒီမှာလေကျွန်တော်လူခွင့်ရေးတွေအသေးချာလုပ်ဖို့တိုက်တွန်းထားတာပေါ့နော်ဒီလိုမျိုးကြေညာချက်ထုတ်ရတဲ့အကြောင်းရင်းလေးအရင်ရှင်းပြပါခင်ဗျာဟိုမြန်မာနိုင်ငံလူခွင့်ကော်မရှင်ကအရင်မှတက်တန်းမှာပါတဲ့ကော်မရှင်ဝင်တွေအကုန်လုံးကဒီတက်တန်းကုန်သွားပြီးတော့နောက်ထပ်ကော်မရှင်ဝင်တွေအစ်စ်ထပ်ပြီးတော့ရွေးချယ်ခန့်အပ်တာသိကြမှာပါအဲ့တော့ဒီကော်မရှင်ဝင်တွေကနေဒီဘယ်လိုမျိုးလူခွင့်နဲ့ပတ်သက်ပြီးတော့ပုံပြီးတော့ကာကွယ်မှုတွေပုံမှုပြီးတော့မြင့်တင်ရေးတွေဘယ်လိုလှုပ်ဆောင်ကြမလဲဆိုတာကိုလည်းဒီနိုင်ငံလုံးကလည်းစိတ်ဝင်စားပါတယ်ကျွန်တော်တို့လည်းစိတ်ဝင်စားပါတယ်ကျွန်တော်တို့ ਨੇ တချို့တွေးဆမှုရှိပေမဲ့ဒီကိုဗစ်ကာလအတွင်းမှာအခြေအနေတွေမျိုးမျိုးကြောင့်တို့လှုပ်ရှားမှုတွေနှောင့်နှေးနေတာရှိပါတယ်ဒါပေမဲ့ကိုဗစ်ကာလအတွင်းမှာကျွန်တော်တို့ကြည့်တဲ့အခါမှာတချို့သောလူခွင့်ရေးတွေကအရင်တော့ရှိပြီးသားလူခွင့်ရေးတွေဆက်လက်ချိုးဖောက်မှုတွေရှိနေတော့မယ်တချို့ဆိုပို့ပြီးတော့ဆိုးလာတယ်နောက်ကိုဗစ်ကာလအတွင်းမှာလည်းတချို့သောဒီကာလအတွင်းမှာလူခွေချိုးဖောက်မှုတွေကထပ်ပြီးတော့လည်းတိုးလာတာရှိပါတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့လူခွေကော်မရှင်ကဒီဟာနဲ့ပတ်သက်ပြီးတော့ဟိုထုတ်ပြန်ကြေညာချက်တွေဒါနဲ့ပတ်သက်ပြီးတော့မဖြစ်သင့်တာတွေအကြံဉာဏ်ပြုတာတွေဘာမှကျွန်တော်မကြားရပါဘူးအထူးသဖြင့်ကျွန်တော်လူခွေကော်မရှင်ဆိုတာကသူ့ရဲ့ရည်ရွယ်ချက်ထဲမှာကိုယ်တိုင်က2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာနိုင်ငံသားတိုင်းအခြေခံလူ့အခွင့်အရေးကိုရရှိရဖို့အတွက်ကာကွယ်ပေးရမယ်စောင့်ရှောက်ပေးရမှာပါတဲ့အတွက်သူတို့ယူရဲ့တိုင်းလှုပ်ဆောင်မှုအတွက်ဒီကာလတင်မှာဘာမှထင်ရှားတာမသိပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့ကော်မရှင်အနေနဲ့လှုပ်တင်လှုပ်ထိုက်သောလူ့အခွင့်အရေးပေါ်မှာရပ်တည်ပြီးတော့ဒီကိစ္စတွေကိုလိုအပ်တယ်လို့ကာကွယ်ပြည့်တင်တဲ့လုပ်ငန်းတွေဒီထက်ပိုပြီးတော့တက်တက်ကြွကြွလှုပ်ဆောင်ပေးဖို့တိုက်တွန်းတာဖြစ်ပါတယ်ဗျ။ဒီကိုဗစ်ကာလအတွင်းမှာပေါ့နော်မြန်မာနိုင်ငံမှာကရောဟိုလူ့အခွင့်အရေးချိုးဖောက်မှုတွေအကြောင်းပြောတော့လူ့အခွင့်အရေးချိုးဖောက်မှုတွေအခြေအနေကဘလို့လူခွင့်ချိုးပေါမှုတွေဖြစ်ပေါ်နေတာတွေ့ရပါလဲခင်ဗျာဟုတ်ကဲ့ကိုဗစ်ကာလတွင်မှာနော်အရင်တော့ရှိပြီးသားလူခွင့်တွေပုံမှုပြီးတော့စိုးရသောလူခွင့်ချိုးပေါမှုတချို့ကျွန်တော်ထောက်ပြချင်ပါတယ်ပထမအဆုံးကတော့ကျွန်တော်ဒီကိုဗစ်ကာလကဒီလူတွေမှာအကုန်လုံးယောဂါနဲ့ပတ်သက်လို့ကြောက်လန့်မှုတွေရှိတယ်အဲ့ဒီယောဂါကူးစက်မြန်တဲ့ယောဂါဖြစ်တာကြောင့်မလို့ပုံမှုပြီးတော့လင်းလင်းမြန်မြန်သတင်းစကားတွေရရှိဖို့မှန်ကန်တဲ့သတင်းတွေရရှိဖို့အရင်ကြီးကြည့်ပါတယ်အဲ့တော့သတင်းရရှိခွင့်ဆိုတာတစ်ချက်ပါတို့ကကျန်းမာရေးဆိုင်ရာခွင့်မှာပညာပေးဆိုင်ရာကျန်းမာရေးဆိုင်ရာအချက်အလက်တွေကိုလူတိုင်းလက်လှမ်းယူဆိုတာနောက်ထပ်တစ်ခုပါဒါပေမဲ့ကျွန်တော်တိုင်းပြည်မှာဘာတွေဖြစ်နေလဲဆိုတော့တချို့ data တွေမှာသူပြည့်စစ်ပွဲတွေဖြစ်ပွားနေတဲ့ data တွေမှာ internet တွေပိတ်ဆို့မှုရှိနေတာထောက်ပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရခိုင် data နဲ့ချင်းပြည်နယ် data တွေမှာ internet ပိတ်ဆို့မှုရှိနေတယ်အဲ့တော့အဲ့ data မှာရှိတဲ့တိုင်းရင်းသားတွေအဲ့ data မှာရှိတဲ့ဒုက္ခတွေအဲ့ data မှာရှိတဲ့ပြည်တွင်းဒုက္ခတွေကြားမှာဒီသတင်းတွေမရရှိဘူးပို့ဆိုတာကအဲ့ဒေတာမှာတကယ်လို့များယောဂါပို့တွေ့လို့ရှိရင်ပို့မှုတော့ဥစ္စာမြန်နေတဲ့အခြေအနေမျိုးတွေဖြစ်နေအဲ့တော့ဒါမျိုးကိုမရရှိဖို့အတွက်သတင်းများကိုပိတ်ပင်ထားတဲ့ internet နဲ့ပိတ်ဆို့ထားခြင်းကပထမဦးဆုံးကျွန်တော်တို့လူ့အခွင့်အရေးချိုးဖောက်မှုတစ်ချက်လို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့ COVID ကာလအတွင်းမှာကျွန်တော်တို့တိုင်းရင်းသားဒေတာတွေမှာဟိုတချို့သောအဖွဲ့တွေကလက်နက်ကိုင်အဖွဲ့ဟိုအပြစ်ခတ်ရစဲရေးလှုပ်ဆောင်ထားတဲ့အဖွဲ့တွေကလည်းသူ့ရဲ့ဒေတာအတွင်းမှာကိုဗစ်နဲ့ပတ်သက်ပြီးတော့ကာကွယ်တားဆီးဖို့အတွက်လှုပ်ဆောင်နေတာရှိပါတယ်။ဒါပေမဲ့အဲ့ဒါကိုခွင့်မပြုဘဲနဲ့ပိတ်ပင်တာတွေကန့်သက်တာတွေနောက်တော့လှုပ်ဆောင်ချက်တွေကိုဟန်တားတာဖြစ်တဲ့အတွက်တချို့တိုက်ပွဲတွေဖြစ်တာမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလအတွင်းမှာကျန်းမာရေးကိုရှေ့ရှုပြီးတော့လက်တွဲလှုပ်ဆောင်မှုပြည်တွင်းစစ်တွေကိုကျွန်တော်တို့တိုက်ခိုက်မှုတွေရပ်နားပြီးတော့လှုပ်ဆောင်မှုတွေလည်းပြောဆိုထားပေမဲ့အခုလိုတိုက်ပွဲကျင်းပနေတာဒါတွေကိုခွင့်မပြုကြရလဲနောက်ထပ်စိုးရသောလူ့အခွင့်အရေးချိုးဖောက်မှုတွေဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ကိုဗစ်ကာလအတွင်းမှာကျန်းမာရေးကြောင့်မို့လို့ကန့်သတ်မှုရှိပါတယ်လူမစုရညမထွက်ရတော့မဖြစ်မနေ mask တပ်ရမယ်ဆိုတဲ့အရာမျိုးရှိတယ်ဒါကလူအဲ့လိုလုပ်တာကျွန်တော်လက်ခံပါတယ်ဒါပေမဲ့အဲ့ဒီပုံမှာအရေးယူမှုမှာလူအပ်တာတဲ့ပို့ပြီးတော့ရိုက်နှက်တာတွေနှိပ်စက်တာတွေနောက်ပြီးလို့ရှိရင်ကျွန်တော်ဒဏ်ပေးတာတွေဖြစ်တဲ့ဟာကလူအခွင့်အရေးမလုပ်သင့်ပါဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်လူအခွင့်အရေးကော်မရှင်ကဘာမှထုတ်ပြန်တာလည်းမရှိသလိုဒါတွေမလုပ်သင့်ဘူးဘယ်လိုလုပ်သင့်မှာလဲဆိုတဲ့အကြောင်းအရာသဘောထားကြေညာချက်ဒီမရှိပါဘူးအဲ့တော့ကိုဗစ်ကာလမှာဒီကာလအတွင်းမှာဖြစ်ပွားတဲ့လူ့ခွင့်ချိုးဖောက်မှုတွေပေါ်မှာယက်တီမှုတွေရှိဖို့ ဒါနဲ့ပတ်သက်လို့မဖြစ်အောင်ထိမ့်သိမ့်ကာကွယ်တဲ့ကိစ္စမျိုးလှုပ်ဆောင်ပေးမှုတွေလည်းကျွန်တော်ရည်ရွယ်တာဖြစ်ပါတယ်ဗျဟိုမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်တွေနဲ့ပေါ့နော်ဒီဘလိုမျိုးပေါ့နော်လှုပ်ဆောင်ပေးစီချင်တာလေခင်ဗျကိုဗစ်ကာလအတွင်းမှာဖြစ်ပွားနေတဲ့နော်လူ့ခွင့်ရေးချိုးဖောက်မှုတွေကိုသူတို့အနေနဲ့သတိထားပေးပြီးတော့လိုအပ်တယ်လို့တရားဥပဒေအတိုင်းပေါ်ဆောင်နိုင်မှုအတွက်လူ့ခွင့်ရေးချိုးဖောက်မှုတွေကိုဟိုတာဝန်ရှိတဲ့သူတွေကိုအရေးယူနိုင်မှုအတွက်လှုပ်ဆောင်ပေးဖို့အတွက်ကျွန်တော်တောင်းဆိုချင်ပါတယ်လူ့ခွင့်ရေးချိုးဖောက်မှုဆိုတာဘသူပဲချိုးဖောက်လူ့ခွင့်ရေးချိုးဖောက်မှုဖြစ်ပါတယ်အဲ့တော့ကျူးလွန်တဲ့သူကဘသူဖြစ်လို့ဆိုပြီးတော့ရင်ကုန်နှုတ်ဆက်တာတို့နောက်တစ်ခါဒီကိစ္စတွေကိုသတိမထားဘဲနဲ့ဂရုမစိုက်ဘဲနဲ့ဒါကိုလစ်လျူရှုတာတွေမဖြစ်ဘဲနဲ့ဖြစ်လာတဲ့ကိစ္စတွေကိုတရားဥပဒေတိုင်းရေးယူဖို့ဥပမာကျွန်တော်တို့ဒီအခုမှာဘာတွေဖြစ်နေလဲဆိုတော့ရခိုင်ဒေသအများဆုံးပြောရမှာဆိုရှင်စစ်ပွဲတွေအများကြီးဖြစ်နေပါတယ်စစ်ပွဲတွေဖြစ်နေတာကျွန်တော်တို့မကြာမီရပဲကြောက်တော်နဲ့ကျွန်တော်တို့ဒီနော်ရခိုင်ဒေသတွေမှာစစ်ပွဲတွေဖြစ်နေတယ်ပြည်သူလူထုတွေနေတယ်အဲ့သေဆုံးမှုတွေကလူ့ခွေချိုးဖောက်မှုပါအဲ့တော့ဒါတွေကဘဲတက်ပဲဖြစ်ဖြစ်မတူပဲဖြစ်ဖြစ်ဒါတွေကိုအများဆုံးရပ်တန့်ပေးဖို့တောင်းဆိုတဲ့ဟာမျိုးလူ့ခွေရှုထောင့်ရညင်ပြီးတော့လူ့ခွေချိုးဖောက်တာတွေကိုကျွန်တော်တို့ဒီမှန်ကန်တဲ့တရားဥပဒေဒီတိုင်းလှုပ်ဆောင်နိုင်မှုအတွက်ဒါရက်တည်ပြီးလို့လိုအပ်ပါတယ်ဒါကပထမဦးဆုံးဖြစ်ပွားတဲ့ကိစ္စတစ်ခုပါနောက်တစ်ခုကတော့တကယ်လို့များကျွန်တော်တို့ဒီလိုမျိုးကိစ္စတွေဖြစ်တယ်ကိုဗစ်ကာလမှာဖြစ်ပွားနိုင်တဲ့လူ့အခွင့်အရေးချိုးဖောက်မှုတွေရှိလို့ရှိရင်ဒါတွေကိုလှုပ်ဆောင်ပေးတဲ့ဥပမာကျွန်တော်တို့အုပ်ချုပ်ရေးပဲဖြစ်ဖြစ်နောက်ကိုဗစ်ကာလတိုက်ဖျက်ရေးလုပ်ငန်းလုပ်တဲ့ပဲဖြစ်ဖြစ်လူ့အခွင့်အရေးနဲ့ပတ်သက်လို့လိုက်နာမယ့်စီနီယာစီကံများကျင့်ထုံးများဝိနည်းများဒါတွေကိုရှင်းရှင်းလင်းလင်းပြောပြီးတော့ဒါတွေကိုအများသိအောင်လှုပ်ဆောင်ပေးဖို့အတွက်လုပ်နိုင်တာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့စစ်ပွဲအတွင်းမှာဒီလူ့ခွင့်ရေးချိုးဖောက်မှုတွေအများကြီးဖြစ်နိုင်တယ်တစ်ချိန်တည်းမှာလည်းစစ်ပွဲတွေမှာဖြစ်ပွားနေတာကြောင့်မလို့ဒီကိုဗစ်ကာလတိုက်ဖြတ်မှုကပုံမှန်ထိခိုက်နိုင်ပါတယ်ကုလသမဂ္ဂရဲ့အထွေထွေတွင်းမှုချုပ်ကိုယ်တိုင်ကနော်ဒီကာလမှာစစ်ပွဲတွေကိုပြစ်ခတ်ရက်စဲဖို့အတွက်တောင်းဆိုထားတယ်အဲ့ဒီပုံမှာမူတည်ပြီးတော့ကိုဗစ်ကိုလည်းကာကွယ်နိုင်အောင်လူ့ခွင့်ရေးချိုးဖောက်မှုတွေတွန်းလှန်နိုင်ဖို့ဒီတွင်းစစ်ရက်စဲပေးဖို့အတွက်တိုက်ပွဲတွေရက်ကိတာရနာပြီးဖို့အတွက်ဒါတွေကိုဆော့ဆက်တမမပို့ပြီးတော့တောင်းဆိုတင်ပါတယ်ဗျဒီကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်အခုလိုလူ့ခွင့်ကိစ္စတွေပုံမကောင်းမွန်လာရေးအတွက်ကိုဟိုနိုင်ငံတော်အစိုးရကဘာများပြောချင်တောင်းဆိုချင်တာရှိတယ်ခင်ဗျနိုင်ငံတော်သမ္မတနော်သမ္မတဦးဝင်းမြင့်ဒီယာရီကိုတာဝန်ထမ်းဆောင်နေသူကကော်မရှင်နှစ်ခုသလုံးနိုင်ငံတော်စစ်ကော်မရှင်တစ်ခုလုံးနဲ့တွေ့ပါအကတိလိုက်စာရေးတိုက်ဖြိုင်ကော်မရှင်နဲ့တွေ့ရလူ့ခွင့်ကော်မရှင်နဲ့တွေ့တော့ဒါကဘာလို့ဆိုလဲဆိုလို့ဆိုတော့ဒီကော်မရှင်တစ်ခုလုံးရဲ့လုပ်ရက်ကိုတိမှတ်ပြုပြီးတော့အားကောင်းလာဖို့အတွက်တွားပြီးတော့ကျွန်တော်တို့ဒီဟာသင်္ကေတတက်တည်ပြတယ်လို့ယူဆပါတယ်အဲဒီတော့ဒီလိုမျိုးတွားတွေ့ရင်လည်းမရပါဘူးကျွန်တော်တို့ဒီကော်မရှင်ဒီမှာပါဝင်တဲ့လူတွေကဒီကနေ့လုပ်နေတာသူရဲ့လုပ်ပိုင်ခွင့်အနှင်းထားတဲ့အတိုင်းလူ့အရေးကိုကာကွယ်ရေးကိုပြစ်တင်ရောလှုပ်ဆောင်ပေးလာဒီဟာတွေကိုကျွန်တော်တို့ဟိုတည်တည်ချာချာစောင့်ချက်ပြီးအပ်ပါလူ့ခွင့်ရေးကော်မရှင်ဆိုတာကနိုင်ငံပေါ်မှာဖြစ်ပွားနေတဲ့လူ့ပြည်ကိစ္စအားလုံးကိုလူ့ပြည်ရှိတော်ကရက်တည်ဖို့အတွက်လွတ်လပ်ပြီးတော့ကျွန်တော်တို့ဘက်လိုက်မှုကျင်းသောကော်မရှင်ဖြစ်ဖို့အတွက်เนาะဒါတွေလိုအပ်ပါတယ်အဲ့တော့ကော်မရှင်ကလည်းလုပ်ပိုင်ခွင့်ပေးသလိုကော်မရှင်ကလည်းတက်ကြွဖို့လိုအပ်ပါတယ်အဲ့တော့ဒီလိုမျိုးကိစ္စတွေဖြစ်လာတယ်ကော်မရှင်ကနေဒီကိစ္စတွေသိလို့ဟိုအကြံပေးချက်တွေအကြံပြုချက်တွေဒါမှမဟုတ်ရှင်အစိုးရကိုဒါနဲ့ပတ်သက်ပြီးတော့လူ့ပြည်ချိုးဖောက်မှုတွေကိုဟိုဥပဒေအရကုစားနိုင်မှုအတွက်တောင်းဆိုချက်တွေကျန်တဲ့ဝန်ကြီးဌာနတွေအားလုံးကလည်းလေးစားလိုက်လာပြီးတော့နော်ပူပေါင်းဆောင်ရွက်ဖို့အတွက်လည်းသမရကညွှန်ကြားနိုင်တယ်လို့နိုင်ငံမှာတာဝန်ရှိသောနိုင်ငံအုပ်ချုပ်ရေးနော်သမားစီရတာဝန်ရှိသောသူများကဒါကိုညွှန်ကြားပြီးတော့ဖြစ်အောင်ကျွန်တော်တိုက်တွန်းနိုင်ပါဗျ။ဒီနေရာမှာလေကျွန်တော်တို့အစိုးရလည်းရှိတယ်လို့အစိုးရကလည်းသူတို့ဒီတိုက်တဲ့ခိုက်တဲ့ကိစ္စတွေပေါ့နော်စစ်စင်ရေးကိစ္စတွေမှာသူတို့ဟိုအာဏာမရှိဘူးလို့လည်းပြောနေတာပေါ့အစိုးရနှစ်ခုလို့ဖြစ်နေတယ်လည်းပြောနေတာပေါ့နော်အဲ့တော့အဓိကဒီတိုက်ပွဲတွေမှာလူခွင့်ချိုးပေါက်တယ်လို့ပြောခံနေရတယ်ပေါ့နော်ဒီတပ်မတော်နဲ့ပတ်သက်လို့ရောတပ်မတော်ဘက်ကိုရောဘာများပြောချင်လဲခင်ဗျအဲ့တော့ကျွန်တော်တို့အခုရခိုင်ဒေသတွေမှာဖြစ်နေတဲ့ကိစ္စเนาะတိုင်းနာဒေသမှာဖြစ်တဲ့ကိစ္စတွေဘာတွေလဲဆိုတော့ပိုင်ရှင်မဲ့အမှုတွေများနေတာပါဟိုဘက်ကကျူးလွန်နေဆွဲတယ်ဒီဘက်ကလည်းဟိုဘက်ကကျူးလွန်ဆွဲနေတယ်အဲ့တော့ပိုင်ရှင်မဲ့လူမျိုးဟိုဘက်ဒီဘက်လည်းညှိုးထိုးခြင်းကိုယ်တွေကတရားဥပဒေစိုးမိုးမှုမရှိဘူးလို့တရားစီရင်မှုပန်းတိုင်းအားနည်းတွေ့ရပါအဲ့တော့ပထမဦးဆုံးကကျွန်တော်တို့အကြံပြုတင်တာကတော့ဘဲတက်ပဲဖြစ်ဖြစ်သူ့ရဲ့ယုံကြည်ချက်ကြောင့်လှုပ်ဆောင်နေပြီမဲ့လူ့အခွင့်အရေးချိုးဖောက်မှုကိုမဖြစ်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာကျင့်ထုံးကျင့်စဉ်တွေကိုအရာရှိအရာခံအကြက်တက်သားအားလုံးကျွန်တော်တို့သိရှိဖို့အတွက်ဒါတွေလှုပ်ဆောင်ပေးမှုလိုအပ်ပါတယ် နောက်တစ်ခုကတော့တကယ်လို့များဒီလိုမျိုးချိုးဖောက်မှုတွေဖြစ်လာတယ်ကိုယ့်ရဲ့တက်ကချိုးဖောက်မှုဖြစ်လာတယ်ဆိုလို့ရှိရင်လည်းထိရောက်စွာအရေးယူပေးဖို့နောက်တစ်ခါအရေးယူမှုကပြည်သူလူထုကိုကျူးလွန်တာဖြစ်တဲ့အတွက်ကြောင့်လို့ပြည်သူလူထုကလည်းဘလို့အရေးယူလဲဘလို့ပုံစံနဲ့ဒါတရားစီရင်လဲဆိုတာသိရှိမှုတွေထုတ်ပြန်ပေးဖို့လိုအပ်ပါနော်အဲ့တော့လူခွင့်ရေးချိုးဖောက်မှုတွေကိုကာကွယ်ပေးခြင်းဖြစ်ဖို့အတွက်လူခွင့်ရေးချိုးဖောက်မှုတွေကိုအားပေးခြင်းမဖြစ်ဖို့အတွက်လူခွင့်ရေးချိုးဖောက်တာသိရတာနဲ့ထိရောက်စွာအရေးမယူဘဲနဲ့ကင်းလွတ်စေတဲ့ impunity လို့ခေါ်တဲ့အပြစ်မှကင်းလွတ်မှုမဖြစ်အောင်တက်တယ်အားလုံးဘယ်ဘက်တွေဖြစ်ဖို့လိုအပ်ပါကျွန်တော်တို့လူခွေရက်တည်တဲ့သူကဘသူဘယ်တက်ချိုးပေါက်မှလူခွေချိုးပေါက်လို့ကျွန်တော်မသတ်မှတ်ပါဘူးဘသူပဲချိုးပေါက်လူခွေချိုးပေါက်မှုဖြစ်တယ်လူခွေချိုးပေါက်မှုကိုအမှန်တရားမျှတမှုပြန်ရရှိလို့ရချိုးပေါက်ခံရတဲ့သူကိုပြန်လည်ကုစားမှုရရှိမှုတွေဒါကိုပဲယူရပါတယ်အဲ့တော့ပါဝင်တဲ့အဖွဲ့တိုင်းကဒီကိစ္စကိုတတိထားလှုပ်ဆောင်ပေးမှုတွေလည်းတိုက်တွန်းလိုပါတယ်အဲနောက်ဆုံးအနေနဲ့ဒီမနက်ကဒီလူခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့ဒီ COVID-19 ကာလမှာအထူးသဖြင့်ပေါ့နော်လူခွင့်ချိုးဖောက်မှုတွေရှိတယ်ဒီဒါတွေနဲ့ပတ်သက်ပြီးတော့အားလုံးခြုံပြီးတော့ပေါ့လေနောက်ဆုံးညင်နဲ့ကျွန်တော်တို့မြန်မြန်ကန်မှာအားများပြောချင်တာရှိအောင်မလဲခင်ဗျအမှန်တော့ကျွန်တော်တို့နိုင်ငံတိုင်းမှာလူခွင့်ကော်မရှင်ဆိုတာလူတိုင်းကအားကိုးယုံကြည်ပြီးတော့တကယ်ကိုထိရောက်အလုပ်လုပ်နိုင်ပါလားဆိုတဲ့အဖွဲ့အစည်းတစ်ခုအနေနဲ့ညီပြီးတော့တတ်မှတ်လို့ရှိရင်အောင်မြင်ပါတယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာကလူ့ပေးကော်မရှင်လို့ပြောလို့ရှိရင်ရှိတာရှိရဲ့မသိရဘူးဆိုတဲ့အဖွဲ့လို့မြင်ရတယ်။နော်ဒါပေမဲ့လောက်တာလောက်တယ်ထိရောက်မှုမရှိဘူးဆိုတဲ့အမြင်တွေကိုမြင်ကြတာအများကြီးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အစင်ဆက်ကလည်းဒါမျိုးဖြစ်ခဲ့တဲ့အတွက်ကြောင့်မလို့အမှန်တကယ်အားပြည်သူတွေကအားကိုးယုံကြည်ပြီးတော့လေးစားပြီးတော့ထိရောက်တယ်လို့သတ်မှတ်ခံမှုတွေကတော့ကော်မရှင်ဝင်များရဲ့တာဝန်ရန်ရေးကြည့်ပါတယ်။နော်ကိုယ်စီလာမှတိုင်ကြတာမျိုးလှုပ်ဆောင်တာမျိုးမဟုတ်ပဲနဲ့ကိုယ်တိုင်က proactive လို့ခေါ်တဲ့ပုံမူပြီးတော့ဒါတွေကိုလှုပ်ဆောင်တာဖြစ်လာနိုင်တဲ့ကိစ္စကိုတားဆီးဖို့လည်းလှုပ်ဆောင်တာရှိဖို့လိုအပ်သလိုလိုအပ်တဲ့အရာတွေတိုင်ကြားလာတဲ့ကိစ္စကိုလည်းဘလောက်ထိအောင်မြင်အောင်လှုပ်ဆောင်ပါတယ်ဆိုတာကိုသက်သေပြနိုင်မှပြည်သူလူထုရဲ့ယုံကြည်အားကိုးခြင်းပဲရရှိပါလိမ့်မယ်။ဒါကိုအားကိုးမှပြည်သူလူထုကပူပေါင်းဆောင်မှာဖြစ်တဲ့အတွက်ကော်မရှင်တွေနဲ့ဒီတဲ့ပုံမူအားကောင်းပြီးတော့ဒီတဲ့ပုံမူပြီးတော့လူခွေကိစ္စကိုလေးစားညှစ်တင်သောကော်မရှင်ဝင်များနောက်ပြီးလို့ရှိရင်လူခွေကိုလှုပ်ဆောင်တော့ကော်မရှင်ဝင်များဖြစ်ဖို့အတွက်ကြိုးစားကြပါကျွန်တော်နှိုးကြားကြပါတိုက်တွန်းနေပါတယ်